ဒီကတော့အာကိုပေါ့နော်အာကိုကတော့ဖိုက်ဝန်ဒီလိုရှိရဲ့ဆိုအာကိုကကတော့လုံးဝဒီစတရိတ်ပိုစီရှင်နဲ့ဒီဘက်ပိလို့မရအောင်လုပ်တာပေါ့နောက်ပိုင်းအာကိုလည်းကြာပါဗျာစီးလည်းကြည့်အာကိုကတုံးတော်အောင်ရှိတယ်ဒီဘက်ဆိုမအာကိုလည်းဆိုတော့ကျွန်တော်ပိုးရဒီဘူကောင်းတယ်ဘောကိုဒီဘူကောင်းတယ်ဘောကိုဒီဘူကောင်းတာလေကျွန်တော်ပြင်ရပါဗျာပိုးရရင်ပတ်စပ်ပိုးရမယ်ပြီးတော့ကျမရဲ့အတွက်လည်
ဒီလူ့နယ်ပြတ်တာနဲ့လူ့ဘာပဲပြောတာလဲအဲဟိုဖိကသူကကောင်းတယ်ကောင်းတယ်ပြောနေမှာပါတယ်ကျွန်တော်ကလည်းကျွန်တော်ကဒါ2019 ဝတာ2019က